ฮ่อดีกองเนี่ยง้าหลุมเมียมา number 1ซอจออยู่ยินล่ะไปดิเอ๊ะเอ๊ะโอ้ my god นี่เลยเมนูมาซ้อเนี่ยรอออโต้ชมไม่ฮะล่ะ whatเป็นรู้หรอกว่าแอนด์บาร์สอบยาไล่แม่คอนี่ด้วยโอเคแล้วเนาะซิมพี่แล้วเนาะแกให้ห้องหูบักก็ไฮบาร์เนมเอลจะชูแต่บาร์ได้ละคอนี่ด้วยแม่เมลินเนี่ยฮะใจบีเลยคอนี่ด้วยซาวโชยได้เปียวมีอาจาบีเปียวมีล่ะบลูเปียวมั้ยสอโลเปียวมาแม่เมยอกจาสอบีเปียวมาโอเคแล้วเนาะคอนี่ด้วยซาวโชยดูลาไม่ชုံเนี่ยช็อตตั้วลงก็ไม่ยาวเนาะเอซีเลยไปแฮไปไล่เอ๊ะที่ไอ้ไดเมชั่นก็จนเลเวล4ยาอยู่ตัวเนี่ยตะกอเปี่ยวไปฉะชูไว้ด้วยอะกองสแตนบอยส่วนอะกองบัวยีเดนนี่တော့ล่ะပဲခေါင်းကြီးအေးစေးလေးပဲဟဲ့ခေါင်းကြီးအဆင်ပြေလားအာပြီးကြကျွန်တော်ပြောပြီးသားကျွန်တော်တက်ကတူကလေးကကျွမ်းခဲ့တဲ့ခြုံတိုးတဲ့ကွာကတော့ဒီမှာအသုံးချအကောင်လေးကိုအေးစေးလေးဟဲပြီးလိုက်မှာစတန်ပြီးဆိုအကောင်ဘွားပြတ်သွားပြီနော်အဲ့ဆော်လေးဘွားကလည်းပြတ်သွားပြီအေးစေးလေးပဲခေါင်းဆုံးနဲ့တွေ့ရင်ဆိုရင်တော့ဘွားရပြီဟာယောက်ဒီခေါင်းငါကောင်ပလိန်ကြီးလောက်တာဘယ်ရမှာတော့ကွာမင်းကခမင်းတော့ပဲမငန်းနဲ့နောက်တော့ဝင်းရင်တုံလေးလည်းမြင်ခေါင်းလေးအဆင်ပြေတော့နော်အဆင်ပြေလားဟုတ်တယ်ဟဲဟဲကင်းလင်းစပေးကိုမြဟာယောက်ဟိုကောင်လမ်းမပြီးရောက်လာလားခဏလေးအဲ့ဟိုင်ဘာတို့လမ်းမပြီးရောက်လာတဲ့မင်းမေလင်းလေးကိုတတ်ပေးလိုက်မယ်ယောက်ငါကမင်းမေယောက်ကြာဟဲဟဲဟဲအေးစေးလေးပါယောက်ယောက်အဲ့လိုမျိုးအဲ့လိုမျိုးလေးကိုမှမန်းအဲ့လိုမျိုးလေးတွေကိုပဲထုတ်မှာခေါင်းကြီးကိုနိုင်တယ်ဆိုတာဂျင်းလေးနဲ့အဲ့လိုမျိုးနိုင်ရတယ်တကယ်ပြတ်မဲ့ခေါင်းလေးကိုအမှန်ကန်နိုင်ဟာယောက်အကောင်အကောင်လမ်းမလာလားလမ်းမလာတဲ့ခေါင်းလေးကိုနိုင်ငယ်လေးလမ်းပြပေးလိုက်ယောက်ကမကောင်းငင်ပုံမင်းသွားမလားငရဲကိုပဲသွားမလားကြိုက်တဲ့လမ်းကိုယူလိုက်တော့အေးစေးလေးပဲ retreat ကို retreat ကိုလာပြီအာတချက်ပဲလားဟဲ့ဟိုကဖနစ်ကနဲ့ဘာဝင်လို့တာဘာဝင်လို့တော့ sorry ပဲငါပဲတတ်မှာနော်မင်းအမင်းဘာနေနေငါပဲတတ်မှာဟလားဘန်ဝမ်ခေါ်ပြီးတော့ကိုတတ်ပေးလိုက်မယ်အေးစေးလေးပဲအမှခြုံတိုးတဲ့နောက်တော့ကခေါင်းညှို့ချက်ချုပ်တချက်ချုပ်ရှုံတိုးတဲ့ဘွားကတော့သွားရှုံလို့မရဘူးခြုံတိုးတဲ့ဘွားကတော့သွားရှုံလို့မရဘူးဒီတော့ဘွားကတော့ချမ်းချမ်းတော့ပဲခေါင်းညှို့အဆင်ပြေလားဟဲ့မင်းဟာဒီကင်းတက်ပြီးရင်တော့အမှအဲ့ကောင်ကိုမင်းမင်းလေးကိုအမှခေါ်ပြီးတော့ဘန်ဝမ်ချုပ်ဘန်ဝမ်ချုပ်ဟဲ့မင်းမင်းယောက်ျားခေါ်တာငါပဲကွာမင်းမင်းယောက်ျားခေါ်တာငါပဲအဲဘာမှတော့အမှတပည့်ကြီးပါယူပလိုက်ကွာအေးစေးလေးပဲဟဟလားအေးစေးလေးပဲငဲနိုင်ဖြစ်နေပြီခေါင်းကြီးကိုတန်04တော့တန်04အားရတန်လဲတည်နေပြီဒီချိန်မှာကိုကြီးကဘာလုံးကလက်နဲ့ထိလိုက်တာရွှေဖြစ်နေပြီဟဟလားလက်နဲ့ဟောင်ဟောင်ဟုတ်မယ်မက်စမန်နဲ့မပြေးဘူးတော့ခေါင်းကြီးမက်စမန်နဲ့မပြေးဘူးအမှခုမှ recall ခေါ်နေမင်းဘွားသွားပြီရေတိန်နဲ့မင်းပွဲစားကြတဲ့မင်းရေတိန်နဲ့တာခုချိန်ကြီးပဲဟဟလားမင်းရေတိန်နဲ့လုံးမပြေးတော့ဝင်းချက်လည်းမရဝင်းချက်ဖီလည်းမရစောလီးပဲနော်နောက်တစ်ခုအိုင်နယ်တစ်ခုတော့တက်ပြီးအစ်စ်ထုတ်ခိုင်းလိုက်တော့အယောင်ဟောင်ကောင်လေးဝင်းလိုက်ကျုပ်အယောင်ပြချက်တည်းတွေ့ရရောတည်းပြေးတော့ဟောဒီကျုံးကိုလိုက်လာဟောကောင်တွေကဘယ်ကဲကျုံးနေတာတွဲစီကိုပါကင်ဖောက်ချင်နေတာပါကင်ဖောက်ခံရတော့မကောင်းဘူးညို့လောက်ကြပါအောင်လောက်ကြပါအောင်ဟောဒါပေမဲ့ရတယ်အကောင်လေးကိစ္စမျိုးအကောင်လေးစတန်မယ်စတန်တပေါက်မိသွားအကောင်လေးသွားအကောင်လေးသွားမင်းစတန်မိသွားတာအကောင်ကြီးအေးစေးလေးပဲဟဟလားအေးစေးလေးပဲဟောကျင်းနေအသားမဲ့ဆိုအကောင်လားဟောဆော်လီးတယ်ဆော်လီးတယ်နော်လေဘယ်15နဲ့ကျုံးနေပြီလေဘယ်15နဲ့ကျုံးနေပြီဟောဒီ04တဲ့ခေါင်းကြီးခိမ့်ရအောင်တကယ်အန်တက်တကယ်အန်တက်ဒီကောင်လေးဆို5004 legendary နားနေပါညီးနေပါခေါင်းကြီးတို့ထိမ့်ရပါအိုးအမလေးဗျာအမလေးကဲဒီနေ့မှာကတော့ beginner hyper player များလုံးဝကိုကြီးတဲ့ဗီဒီယိုတခုပြုတ်လုပေးထားပါလေဗျာကြည့်ရတာနဲ့တန်အောင်ဆော်ရင်ကြီးကျမ်းပြထားတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့မျိုးချိုးအောင်မဟုတ်ပါဘူးကျွန်တော်တို့မျိုးကျမ်းအောင် hyper ကိုဘလို့ run ရမယ်ဘလို့မျိုး creep စားရမယ်ဆိုတော့ကျွန်တော်အသေးစိတ်လေးရှင်းပြပေးထားတာဖြစ်တဲ့ကြောင့်မလို့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်လိုက်ကြပါတော့ဗျာကဲအားလုံးပဲမင်္ဂလာပါ DBU လေးမစခင်ကျွန်တော်တို့ရဲ့ channel မှာ skin အခု 20k ဝေးလေးရှိပါတယ်အဲ့ဒီ giveaway လေးမှာပါဝင်ဖို့အတွက် DBU ရဲ့ပင်ကွန်းမှန်မှာ giveaway link ကိုချပေးထားမှာဖြစ်တဲ့တကြောင်မလို့ဒီ link လေးကနေတဆင့် giveaway လေးမှာပါဝင်ပေးသွားကြပါအောင်ဗျာကဲဖုံးစံတိုင်းမှာပွဲစားပြီးပွဲစားတဲ့အချိန်မှာကျွန်တော် fast pay enemy ကယင်ပန်းထားနေကြောင်မလို့ယင်ကောက်ပေးလိုက်တယ်ကျွန်တော်ယင်ရပြီဆိုရင်တော့ auto win ပြီခေါင်းကြီးတို့ auto winကတော့တော့ auto win အေးစေးဆိုတော့ကြောင့်ကျွန်တော်ကဒီမှာ ambulance set ကတော့ဒီ ambulance set လေးပဲ item b လေးကတော့ dbu ရဲ့အဆုံးသတ်မှာကျွန်တော်ပြပေးထားမှာပဲဖြစ်ပါတယ်ကဲဘာပဲဖြစ်ဖြစ်ဂျုံးလိုက်ရအောင်ခေါင်းကြီးဖြုတ်မယ်ရှင်ရပြီအေးစေးလေးပဲဟဲလို့ရပြီဟဟလားအေးစေးလေးပဲဟဲလို့ရပြီဟာဟိုဘက်ကဟိုဘက်ကနာမည်ကိုရှုမမ်းမီလင်းနဲ့ okay နာမည်တော့ကြိုက်သွားပြီနာမည်တော့ကြိုက်အားကြပြီပြန်ပြောင်းမယ်ခေါင်းကြီးမမ်းမီရောက်ကြဆိုပြီးပြောင်းမိလိုက်အဆင်ပြေတယ်နော်ဆိုတော့ကြောင့်ကျွန်တော်ကတော့ gain နဲ့ရောက်ပြီဆိုတော့ buy in စားမလဲဆိုတော့ blue bag ရင်စားမယ်ရှင်ရဲ့ scale 1ကို blue bag ကိုအဲ့လိုမျိုးဘေးတိုက်စားတာကပို့ပြီးထိရောက်ပါတယ်ဘာလို့လဲဆိုတော့ဘေးနာကမီနီယံကိုထိရင်ကပောင်ကြီးတို့လည်းမြင်မယ်နဲ့တူတယ်ပေါ့နော်ဆိုတော့ကြောင့်အဲ့လိုမျိုးလေးအဲစားဖို့တော့လိုတယ်ပေါ့နော်ဒီမှာ blue bag လေးမြင်မြင်တော့စားပြီးပြီဆိုတာနဲ့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီအောက်မှာရှိတဲ့ bag တွေကိုသွားပြီးစားမယ် walking crack ကိုလုမလာမလုဘူးဆိုတာလဲကျွန်တော်တို့ရဲ့ teammate တွေပေါ်မှာ multi ဖြစ်တယ်ကျွန်တော်ကျွန်တော်တစ်ချက်လေးစောင့်ကြည့်မယ် teammate တွေကလဲလဲမှာသူတို့ဘက်သူ battle ဖြစ်လို့ကောင်းတော့မယ်ကျွန်တော်လုမလာမလုလားတချက်တော့စဉ်းစားရမယ်ပေါ့နော်ဆိုတော့ကြောင့်ကျွန်တော်ဒီကျွန်တော် creep လေးကိုပဲကျွန်တော်ပိုင်နေဥစ္စာလေးကိုပဲကျွန်တော်လုံနေလိုက်တော့တယ်ဆိုတော့ကြောင့်အစင်မပြေတော့ကျွန်တော်လည်းအချိန်မမီလောက်တော့ဘူး retreat လေးရှင်မပေါ့ချင်တာနဲ့ကျွန်တော်မယူတော့ဘူး AC လေးပဲလက်လွတ်လိုက်တယ်ဒါပေမဲ့လည်းကျွန်တော်ဘက်သူကျွန်တော်ဆက်ပြီး AC လေးဖန်းနေခေါင်းကြီးတို့အဓိကကားလာမကူတင်ဘူးပေါ့နော်ဒါပေမဲ့လည်းကားဘာလို့လာကူမြင်တော့ကျွန်တော်လည်းနားမလည်ဘူး AC လေးပဲဆိုတော့ကြောင့်ကျွန်တော် level 4ရပြီရှင်က level 4ရနဲ့တကောင်ဖြောက်ရပြီခေါင်းကြီးတို့ချက်ချိုးတစ်ချက်ချိုးရအဲ့မှာ AC လေးပဲအကောင်ဖြောက်အကောင်ဖြောက် AC လေးပဲခေါင်းကြီးတို့အဓိကကျွန်တော်တို့ massman သွေးချော့ပေးထားတာလည်းပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော် hero key တကောင်ရပြီ
ထိုက်ပါမှာအားလေးကြီးမှာဟီရိုကိတကောင်ကလုံးဝကိုတန်မိုးရှိတဲ့ကောင်ကြီးကိုဟီရိုကိကိုကြောက်အောင်ဂျူပါရွန်လာနဲ့တခါလဲတန်အောင်လုပ်ပါအဲ့ဒါကဆောင်းရင်ရေးကြည့်ပါတယ်ပြီးကြတော့ကျွန်တော်ဘက်ကို rotate ပြီးဆိုရင်အဲ့ဘက်က enemy ဘက်ကဒီဘက်လေးပါစားပါပြီးရတယ်အပေါ်လမ်းမှာရှိတဲ့ကျွန်တော်တို့ကတာတယ်ကြီးရဲ့ဘက်ကိုသွားမယ်အဲ့ဘက်မှာ hyper လေးကလုံးဝကိုရှုံးနေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော် hyper လေးကိုနိုင်ငယ်လေးမောင်းထုတ်ပေးလိုက်မယ်ကောင်လေးကိုကောင်လေးကိုနိုင်ငယ်လေးမောင်းထုတ်ပေးလိုက်မယ်ဒါပေမဲ့ဟိုဘက်ကတန်တယ်လုံးဝဖူးကပါကျွန်တော်ဘက်ကတန်ပဲရောက်နော်အော်လဲမှာโอเคโอเคအဆင်ပြေတယ်ဘာမှမဖြစ်ဘူးအဲ့ဒီချိန်မှာကျွန်တော်ကတာတယ်လူလို့မရဘူးဗျာဟိုဘက်ကတန်တယ်ရှိရတဲ့အတွက်ကြောင့်ကျွန်တော်ကဟီရိုကိရောက်အောင်ယူမယ်လို့ကျွန်တော်စဉ်းစားလိုက်တယ်ဟီရိုကိရောက်အောင်ယူမယ်ကောင်ကြီးဟီကိုကိဟီရိုကိအဲ့မှာ AC လေးပဲဟဲ့ AC လေးပဲလုံးဝသွေးတဝက်ခြာကြသွားတော့ကောင်ကြီးရင်ရဲ့ level 1ကိုထိအောင်သုံးနိုင်ပြီဆိုရင်လုံးဝသွေးတဝက်က AC လေးပဲလုံးဝကျွန်တော်ဘက်ကကောင်နေရလဲလုံးဝမလာဘူးအဲ့တော့ကြောင့်ကျွန်တော် retreation မပေါက်တော့ဘူးဘာလို့လဲဆိုတော့အလကန်းနေကျွန်တော်တေသွားနိုင်တယ် Tarmac Stabilizer ရလဲဟိုဘက်မှာရောက်နေပြီဆိုရင်ကျွန်တော်တော်တော်ကြီးဆိုးတယ်ပေါ့နော်ကျွန်တော်ဘက်ကကျွန်တော်ဘက်ကလည်း rotate တာလိုးနေတယ်ပေါ့နော်ဒါမှမဟုတ်ကိစ္စမရှိဘူးစောက်ပြစ်မတင်မနဲ့ကွာကို AC လေးဆော့တာကောင်းပါလေ AC လေးဆော့မှာပဲအဆင်ပြေမှာဟဲ့ဟိုဘက်မှာဟိုဘက်မှာမဲ့ minimum ထည့်ကြည့် minimum အားငါးကောင်လောက်တာဒီကောင်ဒီကောင်ဒီကောင်ဝရင်တော့ပဲမြင်တာဟာလာဝရင်မဟုတ်ပါခမင်းတော့ပဲမြင်တာဒီကောင်ဝရင်တော့မမြင်ဝရင်တော့မမြင်ဘူးကောင်းလေးမင်းသိရပြီဟဲ့လားမင်းကောင်းပါလေမင်းသိရပြီ AC လေးပဲ 30 လုံးဝကိုလုံးဝကိုမိုက်ဟာရောင်ရောင်ဒီကောင်လေးဒီကောင်လေးဒီကောင်လေးကလမ်းမလာတာ dash ကုန်နေပြီလမ်းလျှောက်နေရဆိုရင်ပြီးလိုက်ပြီ dash ကုန်နေပြီကောင်လေးမင်း dash ကုန်နေမင်းသိလိုက်တော့ sorry ပဲ 40 တော့40တော့နော်ကောင်းကြီးအားလေးပဲရှိသေးတယ်40အချင်းကြီးတော့ကောင်းနေပြီအချင်းကြီးကောင်းနေပြီ and deck ကအဆင်ပြေနေပြီနော်အဆင်ပြေနေပြီ okay okay ကျွန်တော်တို့တာတယ်လုံးမယ်တာတယ်မလို့ချင်မှာကားမောင်းပြီကားမောင်းတဲ့ချိန်မှာဟာရောင်မဲထွက်လာပြီဟိုမဲထွက်လာတဲ့ကောင်လေးကိုခေါ်အဓိကကကျွန်တော်ကယင်ဆိုရင်အားလေးမှာတင်နိုင်တဲ့ကောင်မယ်ခေါ်အဲ့ဒါဆောင်းရင်ရေးပါတဲ့ကောင်ကြီးကိုဆောင်းရင်ရေးပါ oh stand me line အကောင်ကြီးကအကောင်လေးဘောကရေးတိမ်နေဦးမှာအကောင်လေးဘောကရေးတိမ်နေမှာ hurricane dance ဆဲပြီးတော့ AC လေးပဲကျွန်တော် mass man ကိုယူဖြောက်အဓိကမက်စမန်ကိုဖြောက်မယ်အဲ့တဲ့နေပါလေ hyper လေးကိုခဏထားလိုက်အဲကျွန်တော်ဒီဘက်မှာနှက်ကောင်ဖြောက်ပြီးသွား AC လေးပဲနော်ကောင်ကြီးအကောင်နှက်ကောင်ပဲကျန်တော့သွားပြီအကောင်နေဖေးသွားပြီအဓိကအဲ့လိုမျိုးပဲ battery ကိုကျွန်တော်တို့က battery ကိုအဲ့မယ်မက်နှချင်းဆိုင်ကြီးမျက်နှချင်းဆိုင်ကြီးဆိုင်ရမှာမဟုတ်ဘူးတန်ကြီးကိုသွားပြီးအင်းရမှာလည်းမဟုတ်ဘူးကျွန်တော်တို့ကအဲ့ဒီဘက်ကမေ့လို့ပါတော့လုံးဝပြတ်နိုင်တော့မယ့်အနေထားလေးကိုအင်းရမှာဟာ monster gate တွေပါရနေတော့ 6-0 နော်ကောင်ကြီးတို့60 AC လေးပဲဟလားတာတယ်လုံးမယ်တာတယ်လုံးမယ် retreat ကော retreat ကော check အော်ရောင်ရောင်ကော flicker လေးရောက်လာမလို့လမ်းလိုက်တာမယ်ဘောင်းကငါပဲတက်ငါပဲတက်ပါမယ်အမူးမပြေစလန်းလေးချင်းသူကပြန်မူးနေမှာပြီးတော့ဟလားမူးနေတာမပြီးတော့ဘူးစောလီပဲ AC လေးပဲဟဲပေးလိုက်မယ်ခေါင်းကြီးတို့အဆင်ပြေတော့702အဆင်ပြေနေပြီအဆင်ပြေနေပြီခေါင်းကြီးတို့ rotate ကဘလုံးနေနေကိုလုံးဝကို perfect ပြနေပြီလို့ပြောရတယ် perfect ပြီးကြတော့ကျွန်တော်ဒီဘက်မှာဆိုရင် walking crack လေးရှိရဗျာအဲ့ walking crack လေးကိုလုံးဝတတ်ဖို့မမိနဲ့ဘာလို့လဲဆိုတော့ enemy ဘက်ကလုံးဝ vision ရတယ်အများစုကအဲ့ဒါကိုမသိဘဲနဲ့ sound delay ကြီးလုံးကြမှာအုံးမေဖန်ခံမှာတော်သေးတာပေါ့ oh my god တော်သေးတာပေါ့ဖန်ခံတော့မလို့အေးအေးဟာရီကိန်းဒက်ပြီးသွားပြီဟာရီကိန်းဒက်ပြီးသွားပြီပြီးပြီဆိုရင်ဘယ်ကောင်လေးအိမ်မောင်မေရိုမက်စမန်တို့မေရိုမက်စမန်တို့အဲ့ဒီဘက်မှာမေရိုမက်စမန်တို့ရှိရခဏတက်လာတဲ့ကောင်လေးကိုအိမ်မောင်အကောင်လေးတက်လာအကောင်လေးကိုမောင်ကိုကြီးကိုဖြာကြပေါ့ oh my god level 1လေးပဲထိုးရတယ်သူတွေဖြာကြပေါ့ oh my god ကြိုက်တယ်ကွာနော်အကောင်လေးကိုကြိုက်တယ်အဲအကောင်လေးကိုဖြောက်အကောင်လေးကိုဖြောက်အကောင်လမ်းလျှောက်နေအကောင်လမ်းလျှောက်တဲ့ကောင်ကမမ်းမေလေးဟန်လမ်းလျှောက်တဲ့ကောင်ကစော်လီပဲဟဲ့လားစော်လီပဲနာတော့နာတယ်နော်နာတော့နာတယ်ကိုကကိုဘတ်လိုက်တော့ဘတ်လိုက်တော့ AC လေးAC လေးပဲ AC လေးပဲအန်ဘက်ကပိန်နေရဖြစ်တော့ကြမှာကျွန်တော်ကအန်ဘက်ကိုလည်းခိုးတင်ခိုးရမှာပဲခေါင်းကြီးအဓိကချစ်နေစစ်မှာမတရားတာမရှိဘူးခိုးစရာရှိတာခိုးပဲဂိမ်းထဲမှာတော့လောက်စရာရှိတာအကုန်လောက်ရမှာ AC ပဲခိုးတယ်တော့ခေါင်းကြီးအရင်ခဏလေးခဏလေးခေါင်းကြီးကိုတမ်းမဝင်နဲ့တမ်းပြီးဘတ်တယ်ကိုမခေါင်းနဲ့ခဏလေးအချင်းကြီးဦးမှာလောင်းမှာလောင်းမှာတကယ်ကောင်လာမှာတကယ်ကောင်လာမှာခဏဆော့ခဏတော့အဲမြင်နေတော့ခေါင်းကြီးအဲ့မှာတကယ်ကောင်လာပြီအဲ့တကယ်ကောင်လေးကိုခေါ်ပြီးတော့ဂျုံပြီးလိုက်ဂျုံပြီးလိုက်ဘာလဲဆိုတော့ပြလိုက်အဲ့မှာဘိုင်ဝမ်းဆရာရင်ဆိုတာငါပဲကွာခေါင်းလေးကမင်းမပြေးနဲ့မင်းပြေးလေဖွက်ပဲ AC လေးပဲ AC လေးပဲဒီမှာတပည့်ကြီးဒီကောင်မလေးပါတက်လိုက်တပည့်ကြီး AC လေးပဲကုတ်တယ်တော့ငယ်ကြီးကုတ်တယ်တော့အဓိကဘတ်တယ်ဝင်တဲ့တပေါက်ပဲဘတ်တယ်ကိုကြည့်တဲ့မဲ့တိမ်မဲ့ကောင်ကြီးတိမ်မဲ့ကောင်ကိုမယ်ရွေးခေါ်တိမ်မဲ့ကောင်ကိုမယ်ရွေးခေါ်ပြီးကြတော့ကျွန်တော်ကဒီမဲ့လမ်းလေးကိုအကုန်လိုက်ရှင်းပြရတယ်တာတာဝါလေးကိုမဖြစ်သင့်မယ်မပေးဘူးအောင်ရောင်ဟိုကမှာတိုက်နေပြီဟိုကမှာတိုက်နေတုံးကောင်သားတုံးကောင်သားသားမက်စကရေးရှိတယ်တော့ကျွန်တော်သားမက်စကိုတော့ခေါ်စရာမလိုခဏဆောင်လာခဏဆောင်လာဘယ်ဘက်ကဝင်ကောင်းမလဲဆိုတော့ချက်ချက်တွင်းနေနေတော့ကိစ္စမရှိမှာတွင်းနေနေရကောင်လေးခေါ်မှအဆင်ပြေမှာကျွန်တော်ကတွင်းနေနေအော်ဟာအတက်ပြက်တယ်အိတ်တက်ပြက်တယ်အိတ်တက်ပြက်တယ်အမှုမပြေပဲနဲ့ပြက်တယ်အေးဆေးလေးပဲတက်တီးနဲ့နိုင်ဆိုရင်တော့ဘလုံးနေမပြက်စရာအကြောင်းတော့မရှိတော့ကောင်ကြီးရယ်လေဘေးက၄သိန်းလောက်ခွာနေပြီဆောင်းရင်းနဲ့ကျဲနေပြီကောင်ကြီးဆောင်းရင်းနဲ့ကျဲနေပါဒီကောင်လေးကတက်သွားဒီကောင်လေးမမီဘူးဆိုရင်ဒီကောင်လေးကိုပြန်တက်ဘာလို့လဲဆိုတော့ vision မပေးနဲ့ vision လုံးဝမပေးနဲ့ကောင်ကြီးတို့အော်ကောင်းလိုက်လိုက်အောင်ကြည့်အောင်Winston Wimbledon ดิฮะ Winston Wimbledon เนี่ยสอดตะลุ่ยชอบเปาะปูมีงาโลดิไม่หมดไม่หมดเต็มอูหนอไม่หมดหมดกาวญูกาวญูกาวญูไม่ไล่เนี่ยก้าเนี่ยไม่ไล่เนี่ยก้าเนี่ยไล่ยังมาตัวมั้ยก้าเนี่ยไล่ยังมาตัวมั้ยบาลุเลยซอก้าก็ชื่อวินได้มาเปียเอ็งกันมาเดมดาเมจเอนิมีเนี่ยดาเมจอีกองจ่ามาဖြစ်တယ်จองก้าเนี่ยไล่ยังมาตัวมั้ยลงว่าไฮเปอร์ก็ก้าเนี่ยไม่ไล่ติมกาวญูไอ้ตะบอดတော့ฉิไอ้อากองนี่อากองนี่คู่มารีคอลคอเนี่ยรีคอลคอเนี่ยเบเปลี่ยนญินน่ะร้องก่ออเมเอ็งญินน่ะซอรี่เว้ยเนาะซอรี่เว้ยเป็นอเมเอ็งอ่ะแหละอเมอ่ะไม่ขอโลดเลยเน่ช้าไล่พี่เนาะซอรี่เว้ยเอซีเล่เป้เฮ้ไปไล่มั้ยเอ้กาวญู20 4ဖြစ်နေ and that and that and that's home and that only and that
and then อ่ะเอ enemy จะชะดิของอยู่ enemy จะชะดิ enemy ออฟไปมาเนาะลงว่า enemy ออฟไปมาจนเราก็ refill ชิวได้มั้ยจนเราบาลงเลยลงว่ากูตาว่าตาเตดองชิดนี่บีอามาเดฮาล้อลงเลยตัวเลย AC ยาตัวของอยู่อดิกะก็จนเราบักก็กองเนี่ยไถ่ไปได้ AC เลยเว้ย refill ไม่ใช่เลย AC เลยเว้ยลงยาได้อดิกะมินิมัลนี่โหจี้แดงยาพี่กองอยู่ใครๆ maximum maximum ไปได้ maximum ไปได้ลาเลยมั้ยตะกองๆลามากองอยู่เช็ดชูตะกองลามายีนะเนาะตะกองมาหน้ากองลงลาอะมาอกองอยู่แพ้โอ้แพ้ไม่มีตัวแพ้ไม่มีตัวพี่โดพี่โดเรียกอยู่ตุ้ยตะวะกูผ่ากันเนี่ยซินตัวบ้าไม่รู้อ่ะดิงากองนี่ตามัสก็จ้องญินนี่พี่ปาร์กินพ่นญินนี่พี่ดีกะเลยอ่ะปาร์กินพ่นญินนี่พี่กายอยู่อะมาอกองนี่จ้องไล่อกองนี่จ้องไล่อกองนี่ปี้ไม่รู้ดอกสแตนมี่หยองไปสแตนมี่หยองไปพี่ตัวอ่ะยายๆผิดท้องนี่แหละแล้วเนี่ยทีไหลชวยผิดตัวมาหยองตามัสก็ตั้วพี่ตามัสก็เมนไต่ขาจ่ายอยู่กว่าตามัสไต่ขาจ่ายหละไกลมั้ยเลยเลเวลตายกว่านี่ลูกอ่ะตามัสไต่ขาไม่จ่ายหรอกมันเนี่ยตามัสก็แจ้มาดิกายนี่ลูกอ่ะไม่เข้าลูกไปขึ้นมาดิอเมเบ้โซโลเลยกองนี้ลูกกายนี่เลยลูกอ่ะไม่เข้าลูกโซเบ้อย่างนี้ตาวาลีเนี่ยเต็งลูกยามละเช็ดชูมั้ยอีพิกแกมบัดดิบายมันผิดฉิมเนาะอีพิกแกมบัดดิบายมันผิดฉิมเนาะงากองนี่ชวนชิ้นเนี่ยชื่ออ่ะชิ้นมั้ยชิ้นเนี่ยชื่ออ่ะชิ้นมั้ยอย่างเอดียูเปลี่ยนนี่เปลี่ยนไปเลยเมย์อ่ะมาเจ็บว่ะงากองนี่เต็งลูกยามมาเต็งลูกยามมาขนาดนี้ใช่ไม่เปลี่ยนได้หรอกชิ้นนี้ชิ้นเดียวชิ้นนี้ชิ้นเดียวกลาวเยว่ะบลาซิงกลาวเยบลาซิงโอ้มายก็อดยอดนี่กลาวเยบลาซิงเนี่ยโจซินี่โกยามาวินนี่อ้องตัดไปได้เลยอศีมีเนาะตะกองตะกองนักกองไม่เจ๋งนะตะกองนักกองกองยูอั้นลูกยามมาล่ะกองจีรู้อั้นลูกยามมาล่ะขนาดนี้เช็ดชูเช็ดชูกองยูอั้นลูกยามมาล่ะอั้นลูกยามมาล่ะ MMA อดิก็တော့ตาวาลีไล่ชูตาวาอดิก็တော့ตาวาชูมาနိုင်มาขึ้นไม่ยาเนี่ยขึ้นไม่ยาเนี่ยไม่ขึ้นနိုင်หรอกขึ้นไม่ยาเนี่ยตาวาไล่ชูตาวาไล่ชู AC นี่ပဲ Creed Lee တွေကိုจองပြီးရတယ်ဝင်းအောင်လို့တာဝါလဲဝင်းအောင်လို့ဒီခါလဲချိုးမှာတခါလဲချိုးမှာအဲ့ကောင်မဲသူအဲ့ကောင်ခင်းအောင်ဖျားလဲမဟုတ်ခင်းရအောင်ဖျားလဲမဟုတ် AC လေးပဲတယောက်ရေး50-0တဲ့တကယ် and that's all ပြန်တကယ်အကြီးကောင်ကြီးတို့ရေ oh my god ရောက်ရေးဆောင်ရဲဒီကျမ်းသွားပြီဟေးမဲမဲလေးထက်ကျွမ်းသွားရင်တော့ကောင်ကြီးတို့မဲမဲယောက်ျားကမဲမဲလေးထက်ကျွမ်းသွားပြီကောင်ကြီးတို့ short တွတ်လို့တော့မရဘူးသွားရှုပ်လို့တော့မရဘူးဟဲ့လားလိုရမှာပြောနေတယ်ကျွန်တော်ပဲဖြစ်ပါတယ်လို့ဟေးဟေးဟေးကဲပြောနေတာတော့မဟုတ်ပါဘူးဟိုင်အောင် EMVP ရော Legendary တွေရောနားတွေကိုညီးလို့အဆမပြေပါဘူးကွာ item လေးတစ်ချက်ပြပါ item လေး please please item လေးတစ်ချက်ပြပါ item လေးတစ်ချက်ပြပါ item လေးတစ်ချက်ပြပါရော MVP တွေငါတိတယ်ငါတိတယ်ငါ MVP ရမှာငါတိတယ်မပြနဲ့ item ပြ item ပြအင်းဒါပဲကောင်းကြီးအဓိကကျွန်တော်ရဲ့ item base ကတော့ဒီ item base နဲ့အမှန်ကန်ဖြုတ်မှာပဲဖြစ်ပါတယ်။ကဲဘယ်လိုလဲကျန်းလာကောင်းကြီးကျန်းနေဆိုရင်တော့ကျွန်တော်တို့မျိုးဖြုတ်လိုက်တော့ကဲဒီနေ့ video လေးကတော့ဒါတော့ပဲဒါပေမဲ့ကျွန်တော်တို့ဒီအသစ်ထွက်ရှိထားတဲ့second လေးတစ်ခုရှိတယ်သိရတိုင်းပဲအေမွန်းလားအမွန်းလားတခုခုပေါ့နော်ဆိုရမလို့သူ့ရဲ့ second လေးထွက်ထားတယ်သူ့ရဲ့ second လေးကလုံးဝကိုပန်းအောင်လေးပဲပန်းအောင်လေးဖြစ်တဲ့တကြောင်လို့ပန်းအောင်ကြိုက်တဲ့သူတွေတော့ကတော့အဆင်ပြေမယ်ဗျာကျွန်တော်ကတော့ပန်းအောင်မကြိုက်ပေမဲ့လေဒီကောင်လေးကတော့မဆိုးဘူးလို့တဲ့ခံစားချက်လေးရတယ်ပေါ့နော်ဒေးဆိုးလေးလို့ထားမျိုးလေးအမေပဲဆိုးလို့လေဟဲ့လားအဓိကကတော့ဘလုံးနေနေ second လေးကမဆိုးဘူးကျွန်တော်တို့ scale effect လေးတို့တစ်ချက်ကြည့်ကြည့်မယ်ပေါ့နော် scale 1 effect လေးတွေတစ်ချက်ကြည့်ကြည့်မယ်လာလားခေါင်းကြီးကဘလို့လဲလာလားလာတယ်လို့ခံစားရလားခံစားရတယ်ဆိုရင်ပြေးဝယ်လိုက်တော့အများကြီးမပြောဘူးเนาะဟုတ်လားကဲပြေးဝယ်လိုက်တော့နောက်နေ့တစ်ခုကျွန်တော် scale 2 effect လေးတွေကိုချက်ရှုံးမယ်လာလားခေါင်းကြီးတို့လာလားလာတယ်ဆိုရင်မိုက်တယ်သူဓာတ်ကြနေရလေးရာစာသူတို့ဓာတ်ပေါ့เนาะဓာတ်လို့ပဲကျွန်တော်ပြောလိုက်မှာဓမြောင်လေးတွေပေါ့เนาะအဲ့ဓမြောင်လေးတွေကြာမှန်ခွဲစားရလားကျွန်တော်လည်းမသိဘူးเนาะကျွန်တော်မှသွားရင်ကျွန်တော်ခွန့်လို့ပါလို့အဲ့ရာလေးလည်းမဆိုးဘူးလာတယ်ထင်မှာပါတယ်ပြီးကြ Eddie Mike ဟာ Eddie Mike ကတော့ကျွတ်စင်ကြီးခေါင်းကြီး Eddie Mike ကတော့ကျွတ်စင်ကြီးဟာလားအောင်လေးနဲ့ချွန်းချွန်းချွန်းရေချွန်းနေတဲ့အတိုင်းလေးပဲเนาะခေါင်းကြီးတို့အဆင်ပြေလားအဆင်ပြေလားအဲ့လောက်ဆိုအဆင်ပြေလားအမွန်စကင်လေးကအဲ့လောက်ဆိုအဆင်ပြေလားဒီထဲမှာအမွန်ပရိုတွေရှိရဆိုရင်တော့အမွန်စကင်လေးဝယ်ပြီးချမ်းလိုက်သိပြီလို့ထင်တယ်အမွန်ကအခုမှ normal စကင်လေးပဲရှိသေးတာအခုမှနောက်တဲ့စကင်တစ်ခုရောက်တာဖြစ်တဲ့ကြောင့်မခေါင်းကြီးတို့ချမ်းလိုက်သိနေဒီစကင်လေးကိုတော့ဝယ်လိုက်ချမ်းလိုက်လုံးဝကိုမိုက်တဲ့စကင်လေးပဲအယောင်သွေးလေးကစအဆင်ပြေတယ်ဒါပေမဲ့လဲကျွန်တော်တို့က e-light ဖြစ်နေတဲ့အတွက်ကြောင့်မလို့တော့ကျွန်တော်သိတဲ့အတိုင်းပဲ special လို့ဘာလို့လောက်တော့ဘယ်လာမလဲဗျာဘယ်တော့မျောလင်းလို့ရမလဲဟုတ်တယ်မလားသူ့ဇင်းနဲ့သူ့တန်လေးကတော့မဆိုးဘူးလို့ပြောလို့ရတဲ့တည်းမှာပါတယ်တခုရှိတာပန်းအောင်ဖြစ်နေတာလေးကနည်းနည်းလေးပန်းအောင်မကြိုက်တဲ့သူတွေကနိုင်ငံ့လေးခက်ခဲနေမယ်လို့တော့ကျွန်တော်ထင်တယ်ဒါပေမဲ့လည်းကိစ္စမရှိပါဘူးဘာဖြစ်ဖြစ်ကျွန်တော်အမြင်မှာတော့လှတယ်ဒီဇင်းနဲ့ဒီပေးရတဲ့အထင်မှာစင်ပြေတယ်လို့တော့ကျွန်တော်မြင်ပါတယ်ကဲ brother တို့ကဘယ်လိုမြင်လဲ brother တို့ရဲ့အမြင်လေးကိုပြောခဲ့ပါကြပါအောင်ညကဲမစကားတောင်မအောင်ဘူးနော် brother တို့ရဲ့အမြင်လေးကိုလည်းပြောခဲ့ကြပါအောင်ညကဲဒီနေ့ video လေးကတော့လောက်ပါပဲအားလုံးပဲ bye bye ပါ